နာပဲငါလာရေဘောနော်ဒါပေမဲ့တော်တော်အောတာပါဟဲ့ဖက်ရှင်နေကြည့်လိုက်တယ်စတော့ကင်းနဲ့ကစ်တော့ကလည်းကိုမလျှော့ခဲ့ဘူးဒါပေမဲ့စတော့ကင်းပန်းရောင်နေဟဲ့ကြည့်ပြလို့သပင်းကဝါရောင်နဲ့ဟာစက်တင်ညစ်လိုက်တာတဲမီရအကိုတို့ဘာကိုကြည့်နေအောင်မလဲတော်တော်အဆင်မပြေကိုငါလို့ဓာတ်ရီတင်ခဲ့သေးရပဲငါဒီရုပ်ကြည့်တယ်ငါဒီ post လည်းငါလုတ်ခဲ့သေးရပဲမှောက်ကုန်းနေဟာစက်တင်ညစ်တယ်19လောက်ပဲရှိတယ်18 19မှာမကျော်နူးပြန်လောက်ကလည်းရောက်နေပြီဆိုတော့လေမထော်မနှဲနေဘောနော်ကျွဲလေးကဟိုပကျိုးရိုက်ဘူးသည်။စီကျွဲလေးမှာအနုပညာတန်တန်းချောက်မှာလည်းအရန်ကိုပကျိုးအခွင့်အရေးရပြီးတော့အာပကျိုးကာရက်တာနဲ့လည်းလိုက်တယ်ဆိုပြီးတော့ဘိုင်နေနဲ့အဲ့လိုမျိုးလေးကိုငှားပြီးတော့ရိုက်တဲ့စီကျွဲလေးဖြစ်တဲ့အတွက်အရန်လည်းဝမ်းသာရယ်အရန်လည်းကြည်နက်တယ်ပြီးတော့ဒီစီကျွဲလေးမှာကျတော့ပကျိုးကိုနက်ခတ်နဲ့ကိုနက်ခတ်ရဲ့နော်ပေါ်လေးရဲ့ဘက်ဆိုင်မှာပကျိုးကဟိုပါတာပေါ့နော်ကိုနက်ခတ်နဲ့ပကျိုးနဲ့လင်မင်းအိမ်နောင်နဲ့ဆက်ပေါ့လင်မင်းကအာနော်ပေါ်လေးကကျတော့ကိုမျိုးသားနောက်ချစ်တဲ့မိန်းကလေးပေါ့เนาะအဲ့လိုမင်းကြီးနေရာနေပြီးတုတ်ဆောင်အောင်มาပေါ့ဟုတ်ဇက်ရုပ်လေးရော character လေးရောရင်ကောင်းပါရဲ့ဒီဇက်ကကျတော့မင်းသမီးကြီးအကုန်လုံးလောင်ရတယ်တော့မင်းသားကြီးလည်းသူ့ဟာနဲ့သူလောင်ရတယ်သူကလောင်နေဆိုဟိုလိုမျိုးကြီးဟို over လောင်တာမျိုးမဟုတ်ပဲねဒီဆီယမလုံးထထားရဲ့ဝတ္ထုကအဲ့ဒီဇက်ကအရန်ကိုပြိတ္တတွေကြိုက်ခဲ့တဲ့ဝတ္ထုလည်းဖြစ်တဲ့အတွက်တမိမိလေးနဲ့ကြည့်လို့ကောင်းတဲ့ဇက်လေးပါဟုတ်ကိုဆိုရင်တမိမိနဲ့မလောင်ဘူးရတိဖြတ်ချလိုက်မှာပြောတမိမိနဲ့အဲ့လိုမျိုးဘွားကြီးမှာပူလောင်နေရာနဲ့မဖြတ်တန်းချင်ဘူးကြည့်ရကြအောင်အများကြီးပြင်ဆင်ရတယ်ဒီမှာအရင်တော့ပြောရိုက်ခဲ့ဘူးတယ်ဇက်ရုပ်တွေနဲ့ကကြတော့ရိုက်ခဲ့ဘူးတယ်ဒါပေမဲ့မတူဗီဒီယိုဆိုရင်ကြည့်ပြောသလိုပေါ့တစ်ခါနှစ်ခါဟာမြင်ကြီးလှုပ်လိုက်တယ်အာသုံးလေးခန်းမြင်ငယ်လှုပ်လိုက်တယ်ဇက်ရုပ်က character ကဘယ်ကပေါ်လာလို့လဲမသိအစဲခဲရတယ်ပြောခဲဒါကြတော့ဒီ series တွေဖြစ်တဲ့အတွက် series တွေကလည်းရှည်တယ်ဇက်လေးကလည်းကောင်းတယ်ပြီးတော့ character တခန်းချင်းစီကိုပြီးကြတိတိမိမိလှုပ်ရတယ်ဒီမှာအဓိကပတ်စံရမ်းချမ်းသာတဲ့အမျိုးသမီးအတ္တကြီးရဲ့မျိုးသားကိုတုံနေအောင်ချစ်တယ်ဒါပေမဲ့မြင်ငယ်မြင်ကြီးကိုဘဝကိုလုံးဝအဆုလို့မပေးဘဲနဲ့အတ္တဆန်ဆန်နဲ့အကုန်သိမ့်ပိုက်တာပေါ့နောက်ဆုံးသူ့နောက်အိမ်နောင်ရဲ့ကလေးကသာသိမ့်ပိုက်တယ်အဲ့လိုမျိုးဇက်ကမှအရန်ကောင်းနေပေါ့နော်ဇက်ကအရန်ကောင်းနေအဲ့တော့ရက်ခုခွရရတဲ့အတွက်လည်းဝမ်းသာပါပဲဟာကြည့်ဘူးကြော်တော့ဒီလိုကြည့်လိုက်တဲ့ဟဲ့ငါဆိုရင်လို့ကြည့်ပါဘာဖြစ်လဲအဲ့လိုကြည့်ကိုရကိုကြည့်စိတ်အရန်စိတ်စင်အရန်စိတ်စင်ရဲ့အရင်ကကင်မရာ57လားပါအဲ့လိုမျိုးကင်မရာကြီးနဲ့ဆိုတော့လေမိတ်ကမြတောင်ကြီးလည်းအထူးကြီးနဲ့လူကလည်းပဲဒီလိုကြီးကြီးကြာပြီးအသားကြီးကလည်းမဲပြီးတော့ကိုစုလိုက်တာဆိုပြီး new fee မှာတက်လာတိုင်းအောင်အဲ့ဒီခါကျမဟာ application ရနေလဲအဲ့လိုတက်လာရရှိရယ်ခါကျတော့အခုမခုံးစင်းနဲ့ကားကြီးလည်းတက်လာကြည့်ပြီးစွတ်တူကြာပြီး new fee ကိုမပုတ်တော့တက်တော့ပဲသွားလိုက်တော့တယ်အဲ့တော့လှနာပဲငါလှရယ်ပေါ့နော်ဘာမှမတက်တော့အောတာပါဟဲ့ fashion နေကြည့်လိုက်တယ် stocking နဲ့နော်ဟုတ်တယ်မလျှော့တာမလျှော့လျှော့တော့အဲ့ခေတ်တော့ကလည်းကိုမလျှော့ခဲ့ဘူးဒါပေမဲ့ stocking ပန်းရောင်နေနဲ့ဟဲ့ကြည့်ပြီးလို့သပင်းကဝါရောင်နဲ့ဟာစက်တင်ညစ်လိုက်တာကိုပေါ့ကိုလေအာဟိုတဲမီရအကိုတို့ဘာကိုကြည့်နေအောင်မလဲတော်တော်အဆင်မပြေကိုငါလို့ဓာတ်ရီတင်ခဲ့သေးရပဲငါဒီရုပ်ကြည့်တယ်ငါဒီ post လည်းငါလုတ်ခဲ့သေးရပဲမှောက်ကုန်းနေဟာစစ်တင်ကြည့်တယ်19လောက်ပဲရှိတယ်18 19မှာမကျော်နူးပြန်လောက်ကလည်းရောက်နေပြီဆိုတော့လေမထော်မနှဲနေပေါ့နော်ဘာ fashion နေမှလည်းမသိဘူးတခါကျလက်နဲ့ချုပ်ထားတဲ့အင်ကြီးပါဝုတ်ခဲ့သေးတာရှူတင်မှသိလားအဲ့ဒါကိုကဟိုတင်ထားတယ်ကျမလက်နဲ့ချုပ်ထားတဲ့အင်ကြီးကို Facebook ဟိုပါလေလက်နဲ့ချုပ်ထားတဲ့အင်ကြီးနဲ့ဒီနေ့ကားရိုက်မှာတိလားဆိုပြီးတင်ခဲ့သေးရတိလားပုံကြည့်လိုက်တော့လဲလေဟိုစာလိုက်အစလိုမျိုးဟာအောင်ပါကြွယ်သေးတွေတက်ပြီးငါဓာကြီးတွေလည်းငါဝိတ်ခဲ့သေးရပေါ့တော့ဆိုအရန်စိတ်တက်ကြပါကိုကြည့်ပါသဘင်ကလည်းဘာလဲဟိုအရင်တော့ကဒီအပေါ်မှာအကောင်အောက်ကအရှူးနဲ့ဟိုမှုပွင့်နေသဘင်ကိနေတယ်အဲ့ဒါကအောင်ကအရှူးအေးဘာဖိုင်လုတ်ခဲ့ပြီပဲလည်းရဲရှက်တာပဲသူတော်တော်ကြည့်တာမှလေเออจิซุเวเนาะตลอดจี้จ๋าတော့โหตลอดบ่ามาถ่อยลูกแกมันบ่ไม่ติอ่ะติอ่ะถ้าเจ้ากูสาชีนี่ตะไลงาดายี้โหงายี้เกยดาล่ะบ่งายี้เกยดาบ่งาดายี้นี่งาวุดะพระจี้นี่ดิโลต้งไล่จี้นี่ติอ่ะบ่ดิโลอเปี้ยงาดายี้นี่งาซี้เกยติอ่ะบ่ซออะคูรอเนี่ยยิงแจ็ดติ๋นนี่ยิงแจ็ดเลยไม่เอาโอบีอะยินน้องอ่ะซนเนาะกวยจม่าพวกกูรองเปลี่ยนบล็อกฉิมมาเลยซิซินซาจี้ไล่တော့တပန့်ကောင်ကိုနှပြောအကုန်မှတ်တာမထော်တာအကုန်မှတ်တာတော့စပန့်ကတော့ကိုဘွားရဲ့ဒါအမှတ်တရရှိတော့ဟိုပါပဲတခါကျစပန့်အင်ဂျင်မဝင်ဘူးအိမ်ပြောဘူးစပန့်နဲ့ပဲရွာသူလေးကွယ်ရောဘာတော့ထဲမှာမွေးလာတာဆိုတော့ဘွားအမှန်နေကိုကွယ်ဝက်လို့မရအိမ်မှာဆိုလည်းဇလုံးနဲ့ပဲစားတာတကယ်ပြောဇလုံးနဲ့လက်နဲ့အဲ့လိုမျိုးစားတာနောက်ပိုင်းမှာမှလက်သေးကြီးကဲ့ရတော့လက်အိတ်နဲ့ဒါတော့မှလက်အိတ်နဲ့ဆွတ်ပြီးတော့စားသေးရဲ့အာဘကျောနေမှာပဲကြီးပြင်းလာဖြစ်တဲ့အတွက်အဲ့လိုထမင်းစားတာတော့ဘာလာကြည့်ကြည့်အမလေးအရင်တော့ဆိုရင်မှမီဒီယာသမားတွေဘကျောရွာရောက်ဘူးတယ်ထမင်းနေဟင်းနေကိုရှယ်ချက်ပြီးအဲ့လိုမျိုးစားတာဆိုတော့လေဟ
ဝင်တိုက်ကလည်းအဲ့တိုင်းပဲဘကျိုးနေမှာအရင်ကြီးပြင်းလာခဲ့တဲ့ဒီနှစ်ကိုင်းကျွာဆိုတာလူတိုင်းတော့မသိဘူးကွာမုတ်ဆိုင်တွေပါဆိုလဲအများကြီးမရှိဘူးကွာပိုက်စားတယ်တောင်းသွားမဟုတ်ဘူးမပါရင်မင်္ဂလာပင်ပေါ်တက်နော်နနက်တီခိုးနော်ပင်လေးဒီကိုခုတက်သူရင်ဒီအပင်အောက်သွားဆောက်ဆိုတော့အဲ့လိုဘွားတယ်ကြီးပြင်းလာတော့အဲ့အပင်လေးမြင်လို့ချင်းစိုက်တယ်ခူးစားတယ်အိမ်ကြီးနဲ့တုတ်တယ်ဆိုတာကိုယ်တိုက်တစ်ခုလေးပေါ့အမှန်တရားလေးပဲပေါ့တကယ်ချင်းတိုက်တော့အဲ့လိုပဲဒူးပြဲတယ်နနက်တီဆိုလို့ရှိရင်စားနေရှိရယ်နနက်တီကခွာခတ်တယ်မလားမဲ့ပြီဆိုတာချိုးချိုးပြီးတော့ရောဘာဘီနဲ့အဲ့လိုရိုက်ချလိုက်ဖောင်းလို့အဲ့တော့ပြဲဆိုအဲ့အဲ့ဟိုအဲ့ဟိုစားတာကျမတို့ကဒွင်းသီးဆိုလည်းအဲ့လိုပဲအဲ့ပိန်လက်သီးဆိုလည်းအဲ့လိုပဲခိုင်ကြိုက်ဟိုမကြီးရွက်တွေပါဆိုဖနှောင်းနဲ့ပေါက်ပြီးတော့မြေထဲမှာလေအဲ့အဲ့လည်းစားခဲ့သေးရဲ့ငယ်တော့ကကြိလက်မြေအင်းရှင်ဆိုကုတ်တိုက်ပဲလေထဲမင်မော်တွေတက်ရန်နေဖြစ်အဲ့ဆိုကုတ်တိုက်ပဲအဆင်ပြေတယ်ဟာမဒီစီဂျေဖောင်စီတွေလေးထွက်လို့ရှိလို့ရှင်လည်းအားပေးကြပါအောင်ခုနှစ်တန်မီအားလုံးကျမပါစေချမ်းသာပါစေဘာမှလို့ရင်စမ်းလိုက်ပြေဆုံးကြပါစေလို့ဆုတောင်းပေးပါရှင်